စာရကိုကအပြည့်အစုံနဲ့ပါရမီရှိရကြောင်းစာရကိုလက်မဆောက်တက်ခင်ကလေးကပြစ်တက်နေပြီလို့သူမအမေကအမြဲပြောလို့ရှိရဲ1954ခုနှစ်ဩဂတ်စ်လရဲ့မနက်ခင်းတစ်ခုမှာအဝတ်စားလဲပြီးပြီးချင်းစာရကိုလမ်းမပေါ်ထွက်ပြီးပြေးနေခဲ့တယ်ဂျပန်နိုင်ငံရဲ့တာယာတဲ့မနက်ခင်းနေအောင်ကြီးကစာရကိုရဲ့ဗရုံးရောင်ဆန်ရွယ်လေးတွေကိုညီညွတ်အောင်တန်းစီလောက်အောင်ကြည့်ကောင်းနေစေတယ်တင်ကင်းစင်တဲ့ကောင်းငင်ပြားကြီးရဲ့အောက်မှာဒါဟာကောင်းတဲ့တင်ဂေတာတွေပါပဲ။စာရကိုကဒီလိုကောင်းတဲ့တင်ဂေတာတွေကိုအမြဲရှာဖွေနေလေးရှိပါတယ်။သူမအိမ်ပြန်ရောက်တော့ညီမငယ်မောင်လေးနဲ့အကိုကြီးတို့ကအဲ့လိုကောင်းနေကြဆဲပေါ့။သူမရဲ့အကိုကြီးမာစာဟီရိုကိုလှုပ်နှိုးရင်းထတော့ကိုင်းငပြေးရေဒီနေ့ကငင်းချင်းရေးနေလေ။အကိုကြီးမာစာဟီရိုတန်းပြီးညင်းညူလိုက်တယ်။စလေးနှစ်သားတယောက်ပြီးပြီးသူကောင်းကောင်းအိတ်ကောင်းကောင်းစားခြင်းနဲ့ဂျပန်ပဲရီအနဲ့မှုမွေးကိုရှူဆိုင်မိရနဲ့သူချက်ချင်းအိတ်ရပေါ်ကလူလဲထားလိုက်တယ်။မကြမီမှာပဲညီမလေးမိစုအဲနဲ့မောင်လေးအဲကြီးတို့လည်းအိတ်ရကနိုးလာကြတယ်။စာရကူကမောင်လေးအဲကြီးကိုအင်းကြီးကူဝတ်ပေးတယ်သူက6နှစ်သားဆိုတော့မကြမကြခြေအိတ်တွေအင်ကြီးတွေအထားမှားလေးရှိတယ်။ပြီးရနောက်စာရကူကအိယာခောက်သိမ်းတယ်။သူမရဲ့ညီမငယ်6နှစ်သမီးမိစုအဲကခောက်ထားတဲ့အိယာကိုပြီးလို့ထဲမှာကူသိမ်းပေးတယ်။စာရကူကမိဖို့ကြောင့်ထဲမှာအလုရှုံနေတဲ့သူ့အမေစီပြေးသွားပြီးမမေရေပွဲတော်ကိုမြင်မြင်သွားကြရအောင်နော်။မနစ်စာဆော့ဆော့စားလိုက်ကြရအောင်သူ့အမေကမနက်စာအတွက်ထမင်းဟင်းချိုတွေနဲ့စားဖို့မုံလာကျင်လှည်ရင်အလုရှုံနေတယ်။မမေကစာရကိုကိုကြည့်ပြီးညီကွယ်17နှစ်တောင်ရှိနေပြီမသိတတ်သေးဘူးလားတမီးရဲ့လို့အပြစ်တင်လိုက်တယ်။ဒါကိုပွဲတော်လို့မခေါ်ရဘူးကွ။ဩဂတ်လ6ရက်နေ့မှာမမေတို့မျိုးကိုကျဲချခဲ့တဲ့အမှုမျိုးပုံကြောင့်ဆုံးမသွားတဲ့သူတွေကိုနှစ်စဉ်နှစ်တိုင်းတန်းတားတဲ့ပွဲလေ။တတိယအောက်မေပွဲပါကလေးရဲ့လို့ဖေဖေဆာဆာကီကအခန်းထဲဝင်လာတယ်။ဟုတ်တယ်ဆာရကိုကြီး။တမီးဒီပွဲတော်ကိုလေးစားရမယ်။တမီးရဲ့အဖွားဟာဒီကြောက်စရာကောင်းတဲ့နေ့မှာအသက်ဆုံးရှုံးခဲ့ရတာနော်။ဟုတ်ကဲ့တမီးရဲ့အဖွားဥပါချံကိုတမီးလေးစားပါတယ်။အဖွားရဲ့ဝိညာဉ်ကိုတမီးမနှက်တိုင်းကြော့ပါတယ်လို့ဆာရကိုကပြောပါတယ်။တမီးဒီနေ့ပျော်နေပြီလို့ပါ။ကဲကဲကြော့ရမယ်အချိန်ရောက်ပြီလို့ဖေဖေကပြောလိုက်တယ်။စာရကိုတို့ဆဆကေမိသားစုတစုလုံးဖျားစင်ရှိမှာအတူထိုင်လိုက်ကြတယ်။ဆုံးမသွားတဲ့အဖွားရဲ့ဓာတ်ပုံကိုရွှေပောင်ခတ်ထားတဲ့မှန်မောင်ထဲမှာထည့်ထားတယ်။စာရကိုကအခန်းရဲ့မျက်နှာချက်ကိုမှတ်ကြည့်လိုက်ပြီးအဖွားရဲ့ဝိညာဉ်များဖျားစင်ပေါ်မှာလွင့်မြောနေမလားလို့အတွေးနေချဲနေမိတယ်။စာရကိုလို့ဖေဖေကအောငေါက်လိုက်တော့မှအဖွားကိုသူမှဥချလိုက်တယ်။ဖေဖေဆူတောင်းနေချိန်မှာစာရကိုကသူမရဲ့ခြေချောင်းလေးတွေကိုလှုပ်ကစားနေတယ်။ဆုံးမသွားပြီဖြစ်တဲ့ဘိုးဝေးပြပြနေကောင်းရာသူကလေးရောက်ပါစေလို့ဖေဖေကဆူတောင်းလိုက်တယ်။သူ့ရဲ့သဖြင့်ညဆိုင်အောင်မြင်မှုသူ့ရဲ့ကလေးငယ်တွေကျန်းမာစေဖို့သူ့ရဲ့မိသားစုလူကီမီယာလို့ခေါ်တဲ့အမှုမျိုးအစိတ်တင်ရောဂါမတက်ရောက်စေဖို့လည်းဆူတောင်းလိုက်တယ်။ဟီရိုရှိမာမြို့ပေါ်ကိုအမှုမျိုးပုံကျဲချခဲ့တာလူငယ်တဲ့ကိုနှစ်လောက်ကလေးကဖြစ်ပေမဲ့ဒီကနေ့အထိဒီယောဂါနဲ့လူပေါင်းများစွာအသက်ဆုံးရှုံးနေရတော့မှာပဲအမှုမျိုးပုံဟာလေရုရဲကိုအစိတ်ပါတဲ့အမှုမျိုးရောင်ကြီးတွေပြန့်လွင့်စေခဲ့ပြီးအဲ့ဒီရောင်ကြီးတွေဟာလူတွေရဲ့ခန္ဓာကိုယ်ထဲမှာအချိန်ကြာကြီးနေနိုင်တယ်စာရကိုကမနှက်စာစားရင်ဟင်းချိုကိုအတန်ကျဲကျဲနဲ့တောက်လိုက်တယ်ပိုက်စာနေတဲ့ငကားကြီးကြနေရပဲလို့အကိုကြီးမာစာဟီရိုကစတာကိုတော့မကြားကျင်အောင်ဆောင်ပြီးဆက်စားနေလိုက်တယ်။မနစ်ကငင်းငင်းရေးပွဲတော်မှာသူမကခဲ့တာတွေကိုစဉ်းစားဖြစ်တယ်။လူစုလူဝေးကြီးတွေတချင်းတန်တွေမိရှုမိဘန်းတွေကိုသူမနှစ်သက်မြတ်နိုးပါတယ်။မနစ်ကစားခဲ့တဲ့တရားပွားစီမှုရဲ့အရာတာကိုတော့မှပါဇက်ထဲမှာပြန်ရနေသေးတယ်လေ။မင်းစာကိုတခြားမိသားစုဝင်တွေထက်အရင်သူမစားလို့ပြီးတယ်။
သူမစားပြီးတော့ခုံပြီးထားလိုက်ချိန်မှာစပွဲကုံကိုမှောက်လူနီးပါးတိုက်မိသွားတယ်။အသက်အရွယ်နဲ့ရှင်မဲဆိုရင်သူမအရက်ကရှိတယ်။ကလန်ကလာအရက်ကခုံတွေကိုအမြဲတိုက်မိလေရှိတယ်။လာလာညီမလေးမိစုအေးပကံတွေမြင်မြင်ဆေးပြီးရင်သွားကြရအောင်လို့သူမပြောလိုက်တယ်။ပကံတွေဆေးပြီးမိဖို့ကြောင့်ကိုတန်ရှင်းလို့ပြီးတဲ့အခါမှာတော့ဆာရကိုကသူမရဲ့စစ်ဆန်မီးမှာအနီရောင်ကလစ်လေးထိုးပြီးတကားဝမှာစိတ်မရှိစွာနဲ့စောင့်နေတယ်။ဆာရကိုရေမနေ့ခုနှစ်နာရီမတိုင်ခင်တို့တွေအိမ်ကမထွက်ဘူး။အဲ့ဒီအချိန်ထိငြင်းငြင်းစောင့်နေနော်။မိမိကပြောတယ်။ဆာရကိုကချစ်ပြစ်လက်ပြစ်နဲ့အခန်းဝကမြစ်ဖြာပေါ်ကိုဒုံကနေအတံမြီအောင်ထိုင်ချလိုက်တယ်။သူမမိပါတွေကဘတော်မှမြင်မြန်မလုပ်ကြဘူးသူမထိုင်နေချိန်မှာအမွှေးဆုပ်ွားနဲ့ပင့်ကူတစ်ကောင်ကအခန်းထဲဖြစ်ပြေးတာကိုတွေ့လိုက်တယ်ပင့်ကူဆိုတာကံကောင်းချင်းတင်ကြီးတာပါဒါကိုမြင်ရတော့ဒီနေ့ကပျော်မြူးအံ့ဩဝယ်ကောင်းမယ်ဆိုတာတေချာပြီးဆိုပြီးစာရကိုဝမ်းသာသွားတယ်ပင့်ကူလေးကိုလက်နဲ့ဖွတ်ဖွာလေးဖမ်းပြီးအခန်းပြင်ကိုလွှတ်ပေးလိုက်တယ်ဟာတပဲကွာပင့်ကူကကံကောင်းခြင်းတွေမယူလာနိုင်ပါဘူးလို့အကိုကြီးမဆာဟီရိုကပြောတယ်။ဒါကိုစောင့်ကြည့်ပေါ်လို့ဆာရကူကပြုံးပြီးပြန်ပြောလိုက်တယ်။ငြင်းချင်ရင်နေဆာရကူတို့မိသားစုအိမ်ပြင်ကိုထွက်လာချိန်မှာလေတုကနှွေးထွေးနေပြီဖြစ်ပြီးလူထူတဲ့လမ်းမပေါ်ဖုန်တွေထနေပါပြီ။ဆာရကူကသူ့ချစ်တငယ်ချင်းချီစုကိုရဲ့အိမ်ကိုရှေ့ကနေပြေးပြီးသွားတယ်။သူမတို့နှစ်ယောက်သူငယ်တန်းကလေးကတငယ်ချင်းဖြစ်ကြတာဆာရကိုတို့နှစ်ယောက်ကဆွဲတော်ရွက်ကလေးလိုခွဲမရအောင်ချစ်ကြတယ်တငယ်ချင်းချီစုကိုကလက်လှမ်းပြပြီးဆာရကိုစီကိုလမ်းလျှောက်လာတယ်ဆာရကိုတပြင်းရှည်ကြီးချလိုက်တယ်တခါတလေသူမတငယ်ချင်းကိုနည်းနည်းလောက်ပို့ပြီးတက်တက်လက်လက်ဖြစ်လာပါစေလို့ဆုတောင်းမိတယ်လေလိတ်လို့ရှောင်းမနေနဲ့ဟေးမြင်မြန်လာမဟုတ်ရင်နောက်ကြလိမ့်မယ်ဆာရကိုရဲ့နေပူကျကျထဲမှာဖြစ်ဖြစ်သွားစမ်းမှာသူမရဲ့မိမိကအဝေးမှာလှမ်းអော်ပြောလိုက်တယ်ဒါပေမဲ့နောက်ကျသွားပြီဆာရကိုတို့နှစ်ယောက်လမ်းပေါ်မှာပြေးသွားကြပြီဆာရကိုကအမြဲတည်းအလင်းစလိုကြီးပဲပြောစကားကိုနားမထောင်ဘူးလို့မိမိကမျက်မှောင်ကိုပြီးပြောလိုက်တယ်ဖေဖေကတော့ရီပြီးအမလီပြေးလို့ခုံလို့ရတဲ့နေရာမှာဘယ်ဟုံးကများလမ်းကောင်းကောင်းလျှောက်တာမြင်ဘူးလို့တော့ရှင်မရဲ့ဆာရကိုရဲ့အပြေးလဲတန်မြင်လဲမြင်တာကိုသိတဲ့သူမဖေဖေဟာဂုံယူတဲ့လေတန်နဲ့ပြောလိုက်တယ်။ညင်းညင်းရေးပန်းချံကိုရောက်တော့လူတွေတိတ်ဆိတ်ငြိမ်သက်စွာတန်းစီပြီးဝင်ပေါက်ကနေဝင်နေကြတယ်။တိတ်ဆုံးသူတွေရဲ့ဓပုံတွေနဲ့ပျက်စီးနေတဲ့မြို့တော်ရဲ့ပုံတွေကိုနေရံမှာကတ်ထားတယ်။ဝရစိန်လက်နဲ့အနုမြူပုံဟာဟီရိုရှိမာမြို့ကိုတဲခင်နာရအဖြစ်ပြောင်းလဲဖြစ်ခဲ့တယ်။ဆာရကိုကကျဖို့ကောင်းတဲ့ဓာတ်ပုံတွေကိုမကြည့်ချင်ဘူး။သူမကတငယ်ချင်းချီစုကိုရဲ့လက်ကိုကင်ပြီးအဆောက်အုံတွေကိုမြင်မြန်ဖျက်လျှောက်လိုက်တယ်။ငါအနုမြူပုံကိုမှတ်မိတယ်။ဆာရကကတိုးတိုးလေးပြောလိုက်တယ်။နေပေါင်းတန်းချီပြီးထွက်တယ်လို့လင်းစိန်နိုင်တဲ့အလင်းရောင်တွေကိုငါမြင်ရတယ်။ပြီးတော့ထွက်လာတဲ့အပူလိုင်းကငါမျက်လုံးတွေကိုအဲ့နဲ့ထိုးဆသလိုခံစားရတယ်။နင်ကအဲ့ဒီတုန်းကကလေးလေးပဲရှိသေးတာလေနင်ဘလို့လုပ်ပြီးမှတ်မိတာလဲလို့ချီစုကကမေးတယ်။ငါမှတ်မိတယ်။ဆာရကကခေါင်းမာစွာပြန်ပြောလိုက်တယ်။မြို့တော်ဝင်ရဲ့မိကွန်းနဲ့ဖုံးတော်ကြီးများရဲ့ဆူတောင်းမှုတွေပြီးမှအဖြူရောင်ဂျိုးငှက်ထောင်ပေါင်းများစွာကိုလှောင်အိမ်ထဲကနေလွှတ်ပေးကြတယ်။ဂျိုးငှက်ဖြူလေးပေါင်းများစွာကအနုမြူဘုံကြောင့်ပျက်စီးသွားခဲ့တဲ့အဆောက်အုံပြက်တွေနားမှာလှည့်ပတ်ပြန်တန်းနေကြတယ်။ကျိုးငှက်ဖြူလေးတွေဟာတည်ဆုံးသူတွေရဲ့ဝိညာဉ်တွေဖြစ်ပြီးလွတ်လပ်တဲ့ကောင်းကင်ရံပေါ်ကိုပြန်တန်းသွားကြတယ်လို့ဆာရကိုထင်မိတယ်။အခမ်းအနားများပြီးဆုံးချိန်မှာတကြားပွားစီမုံရောင်းနေတဲ့အတော်ကြီးစီကိုဆာရကိုကအခြားကလေးတွေကိုပါဦးဆောင်ခေါ်သွားတယ်။ဒီနှစ်တကြားပွားစီမုံတွေကမနစ်ကထက်တောင်ပိုရတာရှိသေးတယ်။ထုံးစံအတိုင်းအချိန်တွေကုန်လွန်တာမြန်လွန်းနေကျောင်းချနေတဲ့ပစ္စည်းတွေကိုကြည့်ရင်အစားအသောက်တွေရဲ့အနက်တွေကိုရှူဆိုင်လို့ဆာရကိုကျဉ်နဲ့နေတယ်။သူမရဲ့အကောင်းဆုံးအတွေ့အကြုံပေါ့။ပဲကိတ်မုတ်ကအစာတေးဆူနေတဲ့ငှက်တွေအစုံ၊ဈေးဆိုင်အစုံကပစ္စည်းမျိုးစုံကိုရောင်းနေတယ်။
အဖြူရောင်အမာရွတ်နယ်လူတွေကိုတွေ့ရတာကတော့အဆိုးဆုံးအတွေ့အကြုံပေါ့အနုမြူဘုံရဲ့လောင်ကျွမ်းမှုကိုခံထားရတဲ့သူတို့ဟာလူနဲ့မတူအောင်ရုပ်ပြက်စင်ပြက်ဖြစ်နေကြပါပြီစာရကိုနားကိုအနုမြူဘုံထိခံထားရတဲ့သူတွေကတ်လာရင်စာရကိုထွက်ပြေးတတ်တယ်နေဝင်တော့စိတ်လှုပ်ရှားစရာတွေပိုများလာတယ်လှပတဲ့မီရှူမီပင်ပြပွဲကြီးပြီးဆုံးချိန်မှာလူစုကြီးကအိုဟာတမြကန်းစီကိုစက်ခုမီးဘုံလေးတွေတည်သွားကြတယ်ဖေဖေကမိသားစုဝင်6ယောက်အတွက်စက်ခုမီးဘုံ6လုံးနဲ့မှဖျောင်းနိုင်တွေကိုထွန်လိုက်ပါတယ်ဘုံတင်ကြောင်တည်ဆုံးခဲ့တဲ့မိသားစုဝင်တွေရဲ့နာမည်တွေကိုမီးဘုံပေါ်မှာရေးထားတယ်ဆာရကိုကမီးဘုံပေါ်မှာအဖွားနာမည်ကိုရေးလိုက်တယ်ဖျောင်းနိုင်တွေတည်တည်ချာချာမီးဆွဲပြီးချိန်မှာမြစ်သေးကိုမီးဘုံလေးတွေမျောချလိုက်တယ်။မီးဘုံလေးတွေဟာမှောင်မိုက်တဲ့မြစ်ရည်ထဲမှာပိုးစုံကျူးလေးတွေပြန်နေသလိုမျောပါသွားကြတယ်။တစ်နေ့လုံးလှုပ်ခဲတာလေးတွေကိုပြန်စင်းစားရင်းနဲ့အဲ့ဒီညကစာရကိုကောင်းကောင်းအိတ်မပြောခဲ့ပါဘူး။အကိုကြီးမဆာဟီကိုမှားတယ်လို့ထင်ပါတယ်။စုပ်ဖွားပင့်ကူလေးဟာကံကောင်းစေရဲ့လေ။မနက်ဖန်အကိုကြီးမာစာဟီရိုကိုဒီကြောင်တတိပေးရအောင်မယ်ဆာရကိုရဲ့လျှို့ဝှက်ချက်ဆောင်းဦးရာတီရဲ့အစမှာဆာရကိုကတရင်ကောင်းတဲ့အတူတူအိမ်ကိုပြန်လာတယ်သူမဖက်နဲ့ကိုမြင်မြန်ကန်ချွတ်လိုက်ပြီးအိမ်တကားကိုဒုံးကနေမြောင်ဖွင့်လိုက်တယ်အိမ်ရောက်ပါပြီလို့သူမအော်ပြောလိုက်တယ်မိမိကမိဖို့ဆောင်ထဲမှာညစာချက်နေတယ်အောဆရာအကောင်းဆုံးနေပဲတိလာမမေလို့အမောတကောပြောလိုက်တယ်ငါ့တမီးလေးကအမြဲတမ်းအံ့ဩပျော်ရွှင်မှုတွေနဲ့ပြည့်နေတာပဲဒီတခါဘာလဲတမီးရေလို့မမေကမေးတယ်ဒီတောက်ကြာနေမှာကြောင်းအားကစားပွဲရှိတယ်တမီးကိုအုပ်စုလိုက်လက်ဆင့်ကန်းအပြေးပြိုင်ပွဲမှာပြိုင်ပွဲဝင်အဖြစ်အရွေးချယ်ခံရတယ်ဆာရကိုကအာရဝန်တာနဲ့ပြောလိုက်တယ်အဲ့ဒီနောက်အခန်းထဲမှာသူမရဲ့ကြောင်းလွယ်အိတ်ကိုလွှဲပြီးလှက်ပက်ကကုန်နေလေရဲ့တမိသာလက်ဆင်ကန်အပြေးပြိုင်ပွဲမှာအနိုင်ရရင်ကြောင်းမောင်းဆောင်ပြိုင်ပွဲမှာပါဖို့ရွေးခံရမှာတေးကြတယ်လို့ဆာရကိုကပြောတယ်ဒါဟာသူမအလိုချင်ဆုံးနဲ့အဖြစ်ချက်ဆုံးအရာပါပဲညစာစားရင်ဖေဖေကမိသားစုမှာရှိတဲ့နဲ့ဂုံမာနအကြောင်းအကြာကြီးပြောတယ်အကိုကြီးမာစာဟီရိုတောင်မှင်တက်မိပြီးသဘောတွေကျနေတယ်ဆာရကိုကစိတ်လှုပ်ရှားလွန်းလို့ညစာတောင်မစားနိုင်ပဲထမင်းစားပွဲမှာပြုံးပြီးထိုင်နေလေရဲ့အဲ့ဒီနေ့ကစပြီးလက်ဆင့်ကန်းအပြေးပြိုင်ပွဲတစ်ခုပဲဆာရကိုရဲ့စိတ်ထဲမှာလွှမ်းမိုးနေခဲ့တယ်ကျောင်းမှာနေ့စဉ်လေ့ကျင့်ပြီးအိမ်ပြန်လမ်းမှာလည်းပြေးပြီးပြန်လာလေးရှိတယ်အကိုကြီးမာစာဟီရိုကဖေဖေရဲ့နာယီကြီးကိုယူပြီးဆာရကိုရဲ့အပြေးဆန်ခြင်းကိုယူတဲ့အခါသူမရဲ့လှင်မြန်မှုကိုအားလုံးကအံ့အားတင်ကြရတယ်။ကျောင်းမှာအမြဲဆုံးအပြေးသမားဖြစ်ရမယ်လို့သူမစိတ်ကူးရင်လေးရှိတယ်။ပြိုင်ပွဲနေ့ရောက်ပါပြီ။မိဘဆရာဆွေမျိုးတွေနဲ့တငယ်ချင်းတွေအားကစားပြိုင်ပွဲကိုလာကြည့်ပြီးအားပေးကြတယ်။ခြေထောက်တွေကောင်းကောင်းမပြေးနိုင်မှာကိုဆာရကိုကကြောက်ပြီးစိုးရိမ်နေတယ်သူမရဲ့ပြိုင်ဘက်အဖွဲကအပြေးသမားတွေကသူမရဲ့အဖွဲသားတွေထက်ပိုပြီးအရက်ရှိတယ်တန်ပါတယ်လို့ထင်ရတယ်သူမစိုးရိမ်နေကြောင်းမိမိကိုပြောတဲ့အခါမိမိကပွဲမဆခင်ဒီလိုမျိုးစိတ်လှုပ်ရှားတာပုံမှန်မှာပဲတမီးငယ်ရဲ့မစိုးရိမ်နဲ့တမီးလေးပြိုင်ပွဲဝင်တဲ့အခါမှာငါတမီးအမြင့်ဆုံးပြေးမယ်ဆိုတာမိမိယုံတယ်လို့ပြောလိုက်ပါတယ်ပြိုင်ပွဲစပြီအကောင်းဆုံးစူးစမ်းရှင်ပြိုင်မှာတမိငယ်ဖေဖေတို့တမိအတွက်ခုံယူပါတယ်လို့ဆာရကိုရဲ့လက်မောင်းကိုညှိရင်ဖေဖေကပြောလိုက်ပါတယ်မိဘတွေရဲ့ကျင်နာတဲ့စကားလုံးတွေကဆာရကိုအင်အားဖြစ်စေပြီးတည်ငြိမ်စေတယ်ရှုံးရှုံးနိုင်နိုင်သူတို့ငါ့ကိုချစ်မှာပါလို့ဆာရကိုစိတ်ထဲမှာတွေးလိုက်တယ်ပြေးဖို့အချက်ပြချိန်မှာဆာရကိုဟာအပြေးကလွဲလို့အားလုံးကိုမေ့ပြစ်လိုက်တယ်သူမရဲ့အလှဲ့မှာအားကုန်တုံးပြီးပြေးလိုက်တယ်။ပန်းဝင်ပြီးရတော့မှသူမရဲ့ရင်ခုန်တန်းတွေမြင်နေသေးပါပဲ။ထူးဆန်းတဲ့ရည်ရွယ်ခံစားချက်ကိုသူမပထမဆုံးအချိန်ခံစားလိုက်ရတယ်။နင်တို့အသေးနိုင်တယ်လို့တငယ်ချင်းတယောက်ကအော်ပြောတာကိုကြားလိုက်ရတယ်။ဆာရကိုတို့အတန်းဖော်တွေအကုန်လုံးခုံပေါက်ပျော်မျိုးစွာအောင်းမွဲခံကြတော့တယ်။
သူမရဲ့ခေါင်းကို၄ခေါက်၅ခေါက်လောက်လှုပ်လိုက်တဲ့အချိန်မှာမူးနှောက်ရည်ဝေမှုတွေပျောက်သွားတယ်။သူမအပြေးမြန်မှုလေ့ကျင့်တယ်။ကျောင်းပေါင်းဆောင်ပြိုင်ပွဲမှာဝင်ပြိုင်ခွင့်ရဖို့စောင်းရသည်တစ်ချောက်လုံးနေ့တိုင်းသူမအပြေးလေ့ကျင့်တယ်။တစ်ခါတစ်ခါမှာတော့အကြကြီးပြေးပြီးတဲ့အခါမှာခေါင်းတွေပြန်ပြီးမူးနှောက်ရည်ဝေလာလေးရှိတယ်။အဲ့ဒီအကြောင်းကိုတော့မိသားစုကိုပြောမပြဘူးသူမဆုံးဖြတ်ထားတယ်။ဒီမူးဝေတဲ့လက္ခဏာဟာအလိုလိုပျောက်သွားလိမ့်မယ်လို့သူမဘာသာထင်မြင်ချက်ချလိုက်တယ်။ဒါပေမဲ့မပျောက်ပဲပုံဆိုးလာတယ်။ကြောက်လန့်နေတဲ့စာရကိုဟာဒီလျှို့ဝှက်ချက်ကိုဘသူကမှမပြောပြဘူး။အချက်ဆုံးတငယ်ချင်းဖြစ်တဲ့ချစ်စုကိုတော့မပြောပြဘူး။နှစ်တကူနေ့မှာဒီမူးနှောက်ရည်ဝေတဲ့ဝေဒနာကိုပျောက်အောင်ဆူတောင်းရမယ်လို့စာရကိုမျှော်လင့်နားတယ်။ဒီလျှို့ဝှက်ချက်သာမရှိရင်အရာရာဟာချောမွေကောင်းမွန်နေမှာပါ။ညတကောင်ရံမှာဖုန်းတော်ကြီးเจ้าကခေါလောင်းတီးတဲ့အချိန်မှာစာရကိုကသူ့မရဲ့အိယာထဲမှာပါ။နှင်းဟောင်းကမကောင်းဆိုးဝါးတွေကိုပြေးအောင်တီးတဲ့ခေါလောင်းတံတွေကြားရတယ်။ခေါလောင်းတံတွေနဲ့အတူစာရကိုဆူတောင်းလိုက်တယ်။နောက်နေ့မနက်မှာစာရကိုရောမိသားစုအခြားမိသားစုတွေနဲ့အတူတူဖုန်းတော်ကြီးကျောင်းကိုသွားတယ်။လှပတဲ့ပန်းစင်ကီမိုနိုဝတ်ထားတဲ့မိမိဟာစက်တီရှိပြီးတင့်တယ်နေတယ်။တမီလည်းကီမိုနိုဝတ်ဖို့အရွယ်ရောက်ပြီးမိမိတို့တက်နိုင်တာနဲ့တမီအတွက်ကီမိုနိုတစ်စုံဝယ်ပေးမယ်နော်လို့မိမိကကတိပေးပါတယ်။အဲ့ဒီအတွက်စာရကိုကမိမိကိုကျေးဇူးတင်လိုက်ပါတယ်။သို့တော်လည်းသူမကတော့ကီမိုနိုထက်ကျောင်းပေါင်းဆောင်အပြေးပြိုင်ပွဲကိုပဲပိုစိတ်ဝင်စားနေတယ်ပျော်ရွှင်နေတဲ့လူတွေကြားမှာလဲပတ်ရင်စာရကိုကသူမရဲ့လျှို့ဝှက်ချက်ကိုခဏမေ့သားလိုက်တယ်သူမရဲ့စိုးရိမ်စိတ်တွေကိုနှစ်သက်ပျော်ရွှင်မှုတွေနဲ့ဖုံးအုပ်ထားလိုက်ပါတော့တယ်ညနေအိမ်ပြန်လဲမှာအကိုကြီးမာဆာဟီရိုနဲ့အပြေးပြိုင်ရင်အိမ်ကိုပြေးကြတယ်သူမအေးအေးဆေးဆေးအနာယူလိုက်နိုင်ပါတယ်အိမ်တကားဝမှာမမေချိတ်ထားတဲ့မိသားစုဘေးကင်းရန်ကင်းကံကောင်းစေနိုင်တဲ့အဆောင်တစ်စိတ်ကိုတွေ့တယ်ဒါဆိုဘလို့မှကံမကောင်းနိုင်စရာတွေဖြစ်လာဖို့အကြောင်းမရှိတော့ဘူးလေပေါက်ကြားသွားတော့လျှို့ဝှက်ချက်ကံကောင်းခြင်းတင်ဂီတာတွေဆူတောင်းမှုတွေဟာစက်တက်တစ်ပတ်အနှဲငယ်လောက်မှာတော့တက်ရောက်ခဲ့တယ်လို့ပြောလို့ရပါတယ်ကျဲမှာတန်ဆွမ်းတယ်လို့စာရကိုကခံစားရပြီးဝေးဝေးနဲ့မြင့်မြန်ပို့လို့ပြေးနိုင်ခဲ့တယ်။ဒါပေမဲ့အဲ့ဒီအရာတွေအားလုံးအေးခဲတဲ့စောင်းနေ့တနေ့မှာအဆုံးသတ်ခဲ့ရတယ်။အဲ့ဒီနေ့မှာပဲစာရကိုကကျောင်းပြေးဝင်းမှာပြေးနေခဲ့တယ်။ရုပ်တရက်သူမရဲ့ပဝင်းချင်းကအရာအားလုံးတဝီဝီနဲ့လဲသွားပြီးသူမမြေပေါ်ကိုအယုတ်ကျူးပြက်လဲကျသွားတယ်။ဆီယမတယောက်သူမစီကိုပြေးပြီးလာပွေတယ်။ကျမပင်မန်းပြီးမောသွားတာဖြစ်မှာပါ။ဆာရကိုကတုံရင်နဲ့အတန်နဲ့ပြောလိုက်တယ်။သူမမတည့်ရဖို့စူးစမ်းတဲ့အခါမှာခြေထောက်တွေကမရက်နိုင်မဲပျော့ခွေပြီးလဲသွားပြန်တယ်။ဆီယမကညီမလေးမိစုအဲကိုအိမ်ပြန်လွတ်ပြီးဖေဖေကိုအကြောင်းကြားခိုင်းတယ်။ဖေဖေလည်းသူ့ရဲ့သပင်းညှက်ဆိုင်ကိုပြစ်ထားခဲ့ပြီးစာရကိုကိုတက်ချီနေဆေးရုံလိုက်ပို့ပေးတယ်။ဆေးရုံထဲဝင်လိုက်တဲ့အချိန်မှာစာရကိုကသူ့မရဲ့ကြောက်စိတ်တွေကိုဖုံးဖိထားလို့မရတော့ဘူး။ဒီဆေးရုံရဲ့လူနာတော်တော်များများကအနှုမြူအစိတ်တင်ခံရသူဝေဒနာရှင်တွေဖြစ်ကြတယ်။အချိန်နှဲငယ်အတွင်းမှာစာရကိုကိုဆေးစစ်တဲ့အခန်းထဲခေါ်သွားပြီးရှင်ဘက်ကိုတက်မှန်ရိုက်တယ်။တွေးဖောက်စစ်တယ်။ဒေါက်တာနုမတာကစာရကိုရဲ့ကြောကုန်းကိုဖွက်ဖွက်လေးပုတ်ပြီးမိကုန်းနေအများကြီးမေးတယ်။ဒါ့အပြင်တခြားဆရာဝန်၃ယောက်လည်းစာရကိုကိုလာကြည့်ကြတယ်။တယောက်ကဝမ်းနည်းစွာကောင်းခါရင်စာရကိုရဲ့ဆန်ရွယ်လေးကိုဖွက်ဖွက်လေးတက်လိုက်တယ်။စာရကိုရဲ့မိသားစုအလုံးဆေးရုံကိုရောက်လာကြပါပြီ။သူမရဲ့မိဘတွေကတော့ဆရာဝန်ရဲ့အခန်းထဲမှာပါ။သူတို့ရဲ့စကားပြောတန်တဲ့တဲ့ကိုစာရကိုကြားနေရပါတယ်လူကီမီးယာမဖြစ်နိုင်တာရှင်လို့ပြောပြီးသူမအမေငိုတယ်စာရကိုကြောက်လန့်စွာနဲ့သူမရဲ့နေရွက်တစုံကိုအမြန်အုပ်လိုက်တယ်သူမဘာမှမကြားချင်တော့ပါဘူး
သူမမှာဘလို့မှလူကြီးမရလို့ခေါ်တဲ့အမှုမျိုးစိတ်တင်ရောကမရှိနိုင်ဘူး။အမှုမျိုးဘုံကသူမကိုထိမှမထိခဲ့တာလေ။ဆရာကိုနေရမယ့်အခန်းကိုသူနာပြုရာစုနာကကခေါ်သွားပြီးဆေးရုံအင်းကြီးဝတ်ပေးတယ်။သူမရဲ့မိသားစုဝင်တွေအခန်းထဲရောက်လာချိန်မှာဆရာကိုကအိယာပေါ်ရောက်နေပါပြီ။မိမိကဆရာကိုကိုဖတ်ပြီးတမိတီမှာခဏနေရလိမ့်မယ်။မမေညနေတိုင်းလာတွေ့မယ်နော်ရွှင်လန်းတဲ့လေတံနဲ့ကြိုးစားပြီးပြောရှာတယ်ငါတို့လည်းចောင်းလွတ်တာနဲ့လာခဲ့မယ်အကိုကြီးမာစာဟီရူကလည်းဂတိပေးလိုက်တယ်ညီမငယ်မိစုအဲနဲ့မောင်လေးအေးကြီးတို့ကလည်းခေါင်းညှိပြတယ်သူတို့ရဲ့မျိုးလုံးဝိုင်းဝိုင်းထဲမှာကြောက်လန့်မှုတွေကိုပေါ်ပြနေတယ်တမီးမအမှုမျိုးဘုံဝေဒနာတကယ်ရှိတာလားဟင်လို့ဆရာကိုကဖိဖိကိုမေးလိုက်တယ်ဆရာဝန်တွေကတေချောင်စစ်ဆေးမှုတွေလုပ်ချင်တာပါဝမ်းနေတဲ့လေတံနဲ့ဖိဖိဖြေလိုက်တယ်သူတို့ကတမီးကိုရက်တက်တစ်ပတ်အနှဲငယ်တော့ဒီမှာနေခိုင်းပါလိမ့်မယ်လို့ဖိဖိဆက်ပြောတယ်ရက်တက်တစ်ပတ်အနှဲငယ်ဆိုတာဟာဆရာကိုအတွက်တော့နှစ်ပေါင်းများစွာကြာသလိုပါပဲသူမចောင်းစုပေးပွဲတက်လို့မရနိုင်တော့ဘူးပို့ဆိုးတာကသူမရဲ့အတင်အပြေးပြိုင်ပွဲဝင်တဲ့နေရာမှာသူမပါဝင်ခွင့်မရတော့ဘူးဆရာကိုမျက်ရည်မကျအောင်စူးစမ်းရင်းနဲ့ဒရွေးမြူချလိုက်တယ်မိမိကဆရာကိုကိုဂရုတစိုက်နဲ့ပွေထားလိုက်ပါတယ်ခေါင်းကိုအီအီပွတ်ပွားလေးဖြစ်အောင်တည်တည်ချာချာဖွာပေးပြီးအရကင်းကိုဆန့်ပေးတယ်ဖေဖေကလဲချောင်းရှင်ပြီးတမီးဘာလို့ခြင်းသေးလဲလို့မေးလိုက်တယ်ဆရာကိုကခေါင်းခါပြလိုက်တယ်သူမအိမ်ကိုပဲပြန်ကျင်တာပါဒါပေမဲ့ဘယ်တော့ပြန်ခွင့်ရမှာလဲအေးခဲ့တဲ့ကြောက်ရွံ့မှုတွေသူမရဲ့ရှင်ထဲမှာကြီးထွားလာတယ်ဒီဆေးရုံလာတက်တဲ့သူတော်တော်များများအိမ်ပြန်ခွင့်မရတော့ဘူးလို့ပြောတာကိုသူမကြားဘူးတယ်လေဆရာကိုအနာယူဖို့လိုတဲ့အတွက်တခြားသူတွေကိုအိမ်ပြန်ကြဖို့သူနာပြုရာစုနာကကမေတ္တာရက်ခံတယ်တယောက်တည်းကြံခဲ့ချိန်မှာခေါင်းပေါ်မျက်နှာအပ်ပြီးဆရာကိုအကြကြီးငိုခဲ့တယ်။သူမဘယ်တော့မှအခုလိုအထီးကျန်ပြီးဝမ်းမနေဘူး။ရွှေကြိုးကြ။နောက်နေ့မနေ့မှာဆရာကိုအိယာကဖြည်းဖြည်းချင်းနိုးထလာတယ်။ပုံမှန်ကြားနေကြမမေ့ရဲ့မိဖို့ချောင်းထဲကမနေ့စာချက်ပြုတ်တန်းတွေအစားဆေးရုံရဲ့အတန်အသစ်တွေကိုသူမကြားရတယ်။ဆရာကိုတပြင်းအကြီးကြီးချလိုက်တယ်။မင်းကဖြစ်တာတွေအိမ်မဆိုးပဲဖြစ်ပါစေလို့သူမမျှော်လင့်ထားခဲ့တာလေ။သူနာပြုရာစုနာကစေးလာထိုးတဲ့အချိန်မှာအဲ့ဓာတွေအိမ်မက်မဟုတ်ပဲတကယ်ဖြစ်နေတယ်ဆိုတာကိုသူမသိလိုက်ရတယ်။စေးယုံတက်နေတဲ့သူတွေကစေးထိုးခံရတာပုံမှန်မှာပဲကလေးရယ်လို့သူနာပြုကပြုံးပြီးပြောတယ်။နောက်ဆိုရိုးသွားမှာပါဆရာကိုကမဲ့ပြုံပြုံပြီးတမီးမြ мян နေကောင်းကျင်တယ်ဒါမှအိမ်ပြန်လို့ရမှာလို့ပြောလိုက်တယ်အဲ့ဒီနေ့လယ်မှာချစ်တငယ်ချင်းချစ်စုကဆရာကိုရဲ့ပထမဆုံးလူနာမေးဧည့်သည်ပါသူမလှုပ်ဝက်အပြုံလေးပြုံးလက်နှစ်ဘက်ကိုနောက်ပြစ်လို့တစ်ခုခုကိုဟွက်ကင်ထားပြီးမျက်စိမိတ်ထားလို့ဆရာကိုပြောတယ်ဆရာကိုမျိုးလုံးတွေကိုစုံမိတ်ထားချိန်မှာချီစုကကစာရွက်တချို့နဲ့ကကြေးကိုအိယာပေါ်မှာတင်လိုက်ပြီးကြည့်လို့ရပြီလို့ပြောတယ်။အဲ့ဒါပါလေ။စာရွက်တွေကိုငေးကြည့်ပြီးဆရာကိုကမေးလိုက်တယ်။ချီစုကက"သူမဘာသာကျင့်နဲ့ဝမ်းတာနေတယ်။နင်းနေကောင်းအောင်မလို့လုပ်ရမယ်"ဆိုတာငါသိပြီ။သူမကျင့်နဲ့စွာပြောလိုက်တယ်။ဒီမှာကြည့်သူမရွှေရောင်စာရွက်တစ်ရွက်ကိုဖြတ်ပြီးလေးထောင်ဖြစ်အောင်လှုပ်လိုက်တယ်။အချိန်နှဲငယ်တွင်မှစက်ခုကိုခောက်ရင်းချိုးရင်းနဲ့ဂျိုးကြငတ်ကလေးတစ်ကောင်ဖြစ်သွားတယ်။ဆရာကကအံ့ဩစွာမေးလိုက်တယ်။စက်ခုဂျိုးကြငတ်ကငါ့ကိုနေကောင်းဘလို့လှုပ်ပေးမှလဲ။ရှေးပုံမြင်ကိုနေမင့်နေပြီလား။ချီစုကမေးလိုက်တယ်။ဒီဂျိုးကြငတ်လေးတွေကနှစ်ပေါင်းတစ်ထောင်အသက်ရှည်ကြတယ်။နေမကောင်းတဲ့သူတယောက်ကငှက်အကောင်တစ်ထောင်လုံနိုင်ရင်နေကောင်းလာအောင်တောင်းတဲ့ဆုနဲ့ပြည့်တယ်တဲ့သူခုနကလှုပ်ထားတဲ့ရွှေရောင်ကြိုးကြငှက်ကလေးကိုဆရာကိုကိုပေးလိုက်တယ်ရော့ဒါနေ့ရဲ့ပထမဆုံးငှက်ကလေးဆရာကိုရဲ့မျိုးလုံးစုံမှာမျက်ရည်တွေဝဲလာတယ်
ကံကောင်းခြင်းတင်ကြတာဂျိုးကြငှက်ကလေးကချစ်စုကိုရဲ့စင်နာတနာမှုကိုတတ်သိပြနေတယ်။အထူးသဖြင့်ချစ်စုကိုကကံကောင်းခြင်းတင်ကြတွေကိုမယုံဘူးလေ။ဆာရာကိုရွှေရောင်ငှက်ကလေးကိုယူပြီးဆူတောင်းလိုက်တယ်။သူမငှက်ကလေးကိုထိလိုက်ချိန်မှာရင်ထဲမှာနှွေးထွေးမှုကိုခံစားလိုက်ရတယ်။ဒါကံကောင်းခြင်းလက္ခဏာဖြစ်မယ်။ကျေးဇူးပါချစ်စုကိုရေငါကိုနဲ့မကွာဒီငှက်ကလေးကိုအမြဲတင်ထားမယ်လို့ဆာရာကိုကတူတူလေးပြောလိုက်တယ်။စက္ခုတွေနဲ့ဂျိုးစာငှက်ကလေးရအောင်ဆာရာကိုစားလုပ်ကြည့်တဲ့အခါမှာတော့လုံရတာထင်သလောက်မလွယ်တာကိုသိလာတယ်။ချစ်စုကကခက်ခဲတဲ့နေရာတွေကိုဘယ်လိုလုပ်ရမလဲဆိုတာသင်ပေးတယ်။စက္ခုဂျိုးစာငှက်ဆယ်ကောင်လုပ်ပြီးတဲ့အခါမှာဆာရာကိုကသူမရဲ့ပထမဦးဆုံးရွှေရောင်ဂျိုးစာငှက်ကလေးရဲ့ဘေးမှာတည်တည်ချာချာစီချလိုက်တယ်။တချို့ကတိတ်မညီဘူး။ဒါပေမဲ့တိတ်မဆိုးပါဘူး။990ပဲလှုပ်ဖို့လို့တော့တယ်။ဆာရာကူကပြောတယ်။ရွှေရောင်စက်ခုဂျိုးစာငှက်ကလေးနားမှာနေရတာကံကောင်းပြီးလုံခြုံတယ်လို့သူမခံစားရတယ်။ဘာဖြစ်လို့လဲဆိုတော့ရက်သက်တစ်ပတ်အနည်းငယ်အတွင်းသူမဂျိုးစာငှက်အကောင့်တစ်ထောင်ချိုးခေါက်လို့ပြီးမယ်။ဒါဆိုရင်သူမလည်းနေကောင်းကျန်းမာပြီးအိမ်ပြန်လို့ရပြီပေါ့အဲ့ဒီညနေမှာအကိုကြီးမာဆာဟီရိုကဆာရာကိုရဲ့အကြောင်းကအင်ဇာတွေကိုယူလာပေးတယ်သူ့ငှက်ကလေးတွေကိုတွေ့တော့နှင်းငှက်ကလေးတွေကိုဒီစပွဲတေးသေးလေးပေါ်မှာတင်ထားဖို့နေရာမလောက်တော့ဘူးမျက်နှာချက်ပေါ်မှာငါကျိုးနဲ့ဆွဲထားပေးမယ်လို့အကိုကြီးမာဆာဟီရိုကပြောတယ်ဆာရာကိုကနှစ်ချိုက်စွာပြုံးပြီးငါလုတ်တဲ့စက္ကူငှက်ကလေးတွေအားလုံးကိုချိန်ထားပေးမလားလို့မေးတော့အကိုကြီးမာဆာဟီရိုကချိန်ပေးမယ်လို့ကတိပေးတယ်။ရပါတယ်ဟာ။နင်ကငှက်တစ်ထောင်လုံးကိုချိန်ပေးနိုင်မှာမလားလို့ဆာရာကပြောင်ဆက်ဆက်နဲ့မေးလိုက်တယ်။တစ်ထောင်တော့နင်ကတော့နောက်ပြီလို့အကိုကြီးမာဆာဟီရိုကနောက်လိုက်တယ်။ဆာရာကသူ့ကိုဂျိုးစာငှက်တစ်ထောင်ပုံမြင်ကိုပြောပြတယ်။အကိုကြီးမာဆာဟီရိုကဆာရာကိုရဲ့ဆန်နယ်လေးတွေကိုတတ်ပေးပြီးငါတော့ကြောက်ကြပြီဒါပေမဲ့ငါလုပ်ပေးမယ်လို့ပြုံးပြီးပြောလိုက်တယ်အကိုကြီးမာဆာဟီရိုကသူနာပြုရာစုနာကစီမှာအချီကျိုးနဲ့အတောင်းပြီးပထမအတော့ဂျိုးချာငှက်ဆယ်ကောင်ကိုမျက်နှာချက်မှာဆွဲလိုက်တယ်ရွှေရောင်ဂျိုးချာငှက်ကလေးကိုတော့သူ့ကိုဂုံယူစွာတင်ထားတဲ့ဇပွဲပေါ်ကနေရာလေးမှာပဲဆက်ပြီးထားလိုက်တယ်ညစာစားပြီးချိန်မှာမမေကညီမလေးမစ်စုအေးနဲ့မောင်လေးအေးကြီးကိုဆေးရုံခေါ်လာတယ်။ငှက်ကလေးတွေကိုတွေ့တော့အားလုံးကအံ့ဩနေကြတယ်။ဒီငှက်ကလေးတွေဟာမမေကိုနမဲကျော်ကပြာကိုတပုတ်ကိုမှတ်မိစေတယ်။အိုးဂျိုးစာငှက်တို့စက္ခုရောင်စုံကခုံထွက်လို့တို့အိမ်ထဲကိုဝဲပြန်ကြစို့။ညီမလေးမစ်စုအဲနဲ့မောင်လေးအေးကြီးတို့ကရွှေရောင်ဂျိုးစာငှက်ကလေးကိုအနှစ်သက်ဆုံးပါပဲ။မိမိကတော့အစင်းရောင်နောက်ခံမှာပန်းနုရောင်ထီးပုံပါတဲ့စက္ခုနဲ့လှုပ်ထားတဲ့အသေးဆုံးဂျိုးစာငှက်ကလေးကိုရွေးတယ်။ဒါလေးကမိမိအကြိုက်ဆုံးပဲ။နှစ်ရုပ်သေးသေးလေးတွေကလောက်ရအခက်ဆုံးမဟုတ်လို့ပါပဲလို့မိမိကပြောတယ်။လူနာတွေ့ချိန်ကုန်သွားတော့ဆေးရုံခန်းတွေကအထီးကျန်ဆန်လွန်ခဲ့တယ်။တယောက်တည်းအထီးကျန်ဆန်လွန်တော့ဆာရာကိုကစက္ခုဂျိုးကြငှက်ရုပ်လေးတွေလှုပ်ရင်းတက်တီမွေးရင်းပေါ့တစ်ဆက်တဲ့ငါနေကောင်းလာပါစေတစ်ဆက်နှစ်ငါနေကောင်းရမယ်တငယ်ချင်းအစ်တခန်းကြီးဆာရာကိုရဲ့ကံကောင်းခြင်းဂျိုးကြငှက်တွေအတွက်အားလုံးကစက္ခုလေးစုကြတယ်ချစ်တငယ်ချင်းချစ်စုကိုကသူမအတန်းကပေးတဲ့ရောင်စုံစက္ခုလေးယူလာတယ်ဖေဖေကသပင်းညက်ဆိုင်မှာတွေ့တဲ့မြတ်စက္ကူတွေကိုတင်ထားတယ်။သူနာပြုရာစုနာကကတော့ဆေးဘူးတွေကစက္ကူတွေကိုဆာရာကိုပေးတယ်။အကိုကြီးမာဆာဟီရိုကလည်းသူ့ပေးထားတဲ့ဂရိအတိုင်းဂျိုးစာငှက်တိုင်းကိုမျက်နှာချက်မှာဆွဲပေးတယ်။တစ်ခါတစ်ခါဂျိုးတစ်ချောင်းထဲမှာငှက်တွေအများကြီးဆွဲလေးရှိတယ်။ကြီးရဲ့ငှက်တွေကိုတော့တစ်ကောင်စီချိတ်ဆွဲပေးတယ်။နောက်လာအနေငယ်အတွင်းမှာဆာရာကိုနေကောင်းသွားပြီလို့ခံစားရတဲ့နေတွေရှိတယ်။ဒါပေမဲ့ဆေးရုံမှာဆက်နေတာအကောင်းဆုံးပဲလို့ဒေါက်တာနှုမတာကပြောတယ်။အခုချိန်မှာတော့ဆာရာကိုကသူ့မမှာလူကီမီးယားရောဂါရှိနေပြီဆိုတာကိုသိနေပါပြီ။
ဒါပေမဲ့တချို့လူနာတွေကယောဂပျောက်ကင်းပြီးနေကောင်းသွားတယ်ဆိုတာကိုလည်းသိရတယ်။တနေ့မှနေကောင်းလာမယ်လို့လည်းသူမအမြဲတမ်းမျှော်လင့်ထားတယ်။နေကောင်းတဲ့နေ့တိုင်းမှာစာရကိုအလုရှုပ်တယ်။အိမ်စာတွေလုပ်တယ်။တငယ်ချင်းတွေစီကိုစာရေးတယ်။စီးယုံလာတဲ့ဧည့်သည်တွေနဲ့ကစားတယ်။တချင်းဆိုတယ်။စကတာဟွက်တယ်။ညနေပိုင်းမှာတော့ဒူးကြငှက်ကလေးတွေချိုးလှုပ်ခောက်တယ်ဆရာကိုရဲ့ငှက်အုပ်လေးထဲမှာဒူးကြငှက်ပေါင်း300ကျော်ရှိနေပါပြီအခုဆိုရင်ဒူးကြငှက်ကလေးတွေကိုအမှားမရှိဘဲသူ့မရဲ့လက်ချောင်းတွေနဲ့တေသက်စွာချိုးခောက်နိုင်ပါပြီတည်တည်တက်တက်ခောက်တက်လှုပ်တက်နေပြီအနုမျိုးအစိတ်တင်ယောဂါကဆရာကိုရဲ့အင်အားကိုတဖြည်းဖြည်းထိနယ်လာစေတယ်နာကျင်တဲ့ဝေဒနာတွေအကြောင်းကိုသိရှိခံစားလာရတယ်။တစ်ခါတစ်ခါမှာကရုံကရင်ဖြစ်ပြီးခေါင်းမူးလာတဲ့အခါသူမစာရေးစာဖတ်ဖို့တောင်မတတ်နိုင်တော့ဘူး။တခြားအချိန်တွေမှာတော့သူမရဲ့အရိုးတွေကိုမင်းနဲ့မြိုက်ထားသလိုခံစားလာရတယ်။မူးနှောက်နှောက်ဖြစ်လာတာတွေများလာတဲ့အခါမှာတော့စာရကိုဟာနှဆိုင်နဲ့အမောင်တိုက်တဲကိုရောက်ရောက်သွားရရှာပါတယ်။အချိန်တော်များများမှာတော့သူမမှာဘာမှလုပ်နိုင်မှုအင်အားမရှိတော့တဲ့အတွက်ပြတင်းပေါက်ပေးမှာတယောက်တည်းထိုင်ပြီးစက်ရုံဝင်းတွေကမေပယ်ပင်တွေကိုငေးကြည့်နေတတ်တယ်။သူမရဲ့ပေါင်ပေါ်မှာတင်ထားတဲ့ရွှေရောင်ဒူးစာငှက်ကလေးကိုကိုင်းပြီးနာရီပေါင်းများစွာထိုင်ငေးနေလေးရှိတယ်။တနေ့မှာတော့စာရကိုတော်တော်ပင်ပန်းလာတယ်ဒါကြောင့်သူနာပြုရာစုနာကကနေပူဇာလုံမှုအတွက်ဝိချက်နဲ့သူမကိုဆေးရုံကန်အပြင်ဘက်ခေါ်သွားတယ်။အဲ့ဒီမှာကိုးနှစ်အရွယ်ခန်းကြီးဆိုတဲ့ကောင်လေးကိုစာရကိုပထမဆုံးတွေ့ဘူးတာပါ။သူ့အသက်နဲ့ရှင်မဲဆိုရင်သူ့ခန္ဓာကိုယ်ကတေးငယ်တယ်။ဆူရှတဲ့အမဲရောင်မျက်လုံးတစ်စုံနဲ့တေးတွယ်လှတဲ့ခန်းကြီးရဲ့မျက်နှာကိုစာရကိုမှင်တေတေနဲ့ကြည့်လိုက်ပြီးမင်္ဂလာပါစာရကိုပါလို့နှုတ်ဆက်လိုက်တယ်။ခန်းကြီးကတီတိုးညင်သာစွာပြန်နှုတ်ဆက်တယ်။မကြမီမှာပဲသူတို့နှစ်ယောက်ငေတငေချင်းဟောင်းနေလို့စကားတွေပြောကြတယ်။ခန်းကြီးဆေးရုံတက်နေရတာကြပါပြီ။ဒါပေမဲ့သူ့ကိုလာတွေ့တဲ့သူတိတ်မရှိဘူး။သူ့မိဘတွေကဆုံးမသွားပြီဖြစ်ပြီးသူကအတော်ဖြစ်သူနဲ့ဆေးရုံနားကမြို့မှာနေတယ်။အတော်ကအိုပြီးဆိုတော့ငါ့ကိုတပတ်တစ်ခါလောက်ပဲလာကြည့်နိုင်တယ်။ငါတစ်ချိန်လုံးစာဖတ်ပြီးပဲအချိန်တွေကိုအကုန်ဆုံးရတယ်လို့ခန်းကြီးကပြောတယ်။ခန်းကြီးရဲ့ညှိုးငယ်တဲ့မျက်နှာကိုမမြင်ချင်လို့စာရကိုတပတ်ကိုမျက်နှာလွှဲလိုက်တယ်။ပြဿနာမရှိပါဘူးလေ။ငါမကြခင်တေးတော့မှာပဲ။ငါမှာအနှုမြူပုံးချောင်ဖြစ်တဲ့လူကီးမီးယားရောဂါရှိတယ်လို့ခန်းကြီးကတပြင်းချပြီးပြောလိုက်တယ်။နေလူကီးမီးယားမရနိုင်ဘူးဘုံကျဲခံရတဲ့အချိန်တုန်းကနေမွေးတော်မမွေးသေးဘူးလေလို့စာရကိုကအမြန်ပြောလိုက်တယ်အဲ့ဒါအရေးမကြီးပါဘူးအစိတ်ကငါ့အမိခန္ဓာကိုယ်ထဲကနေငါ့စီကိုကူးတာလို့ခန်းကြီးကပြောတယ်စာရကိုကဖြောင်းဖြောင်းဖြားဖြားနဲ့ကုညီဖေးမှပြီးပြောချင်ပေမဲ့ဘာပြောရမှန်းမသိဖြစ်နေတယ်နောက်တော့မှဒူးကြငှက်ကလေးတွေကိုတတိရသွားတယ်နေလဲငါလိုစက်ခုကြိုးကြငှက်ကလေးတွေလောက်ပါလားအံ့ဩစရာအဖြစ်အပျက်တွေဖြစ်လာနိုင်တယ်ပြန်နေကောင်းလာနိုင်တယ်လို့စာရကူကပြောလိုက်တယ်ငါကြိုးကြငှက်တွေအကြောင်းကိုသိရဲ့အချိန်နှောင်းနေပါပြီဖျားသခင်တော်ငါ့ကိုမကူညီနိုင်တော့ပါဘူးလို့ခန်းကြီးကတွတ်တိုးညင်ညင်ပြန်ဖြေလိုက်တယ်အဲ့ဒီအချိန်မှာသူနာပြုရာစုနာကထွက်လာပြီးခန်းကြီးရေဘာလို့ဒါတွေပြောနေရလဲမင်းကဘလို့အတိလဲလို့ခက်ထန်ထန်မေးလိုက်တယ်။ခန်းကြီးကသူနာပြုရာစုနာကကိုပြန်ဆိုက်ကြည့်လိုက်တယ်။ကျွန်တော်ဘာသာတိတာပေါ့။နောက်ပြီးတော့တွေးဖြူအရေးအတွက်ပြတဲ့ဇာကိုကျွန်တော်ဖတ်တတ်တယ်။နေ့စဉ်ပို့ပို့ဆိုးလာတယ်လေလို့ပြန်ပြောလိုက်တယ်။သူနာပြုရာစုနာကကအံ့အားတင်သွားတယ်။ကိုလေဦးရေမောနေပါလိမ့်မယ်ဆိုပြီးဆေးရုံနဲ့ပြန်ခေါ်သွားတယ်။အခန်းထဲပြန်ရောက်တော့စာရကိုစင်စါကန်ဖွင့်နေတယ်မိသားစုမရှိပဲနေမကောင်းဖြစ်နေတဲ့သူတယောက်ဘလို့ခံစားနေရမယ်ဆိုတာကိုမြင်အောင်ကြည့်မိတယ်ခန်းကြီးကတတ်သိရှိတယ်ဒါပဲဖြစ်ရမယ်သူ့မမရှိတဲ့အလှဆုံးစက္ကူကိုတုံးပြီးဂျိုးစာငဲ့အကြီးကြီးလှုပ်လိုက်တယ်ပြီးတော့ခန်းကြီးစီကိုပို့လိုက်တယ်
ဒီဂျိုးချာငှက်ကကံကောင်းခြင်းတွေယူဆောင်လာနိုင်အောင်ယူဆောင်လာနိုင်ပါလိမ့်မယ်အဲ့ဒီနောက်မှာသူမရဲ့ငှက်အုပ်လေးအတွက်ဂျိုးချာငှက်ကလေးတွေဆက်လုံနေလိုက်တယ်398 399တနေ့မှာခန်းကြီးနားနေခန်းကိုရောက်မလာဘူးမင်းညကအိယာတခုအခန်းပြင်ကိုတွန်းထုတ်သွားတဲ့အတန်ကိုစာရကိုကြားလိုက်ရတယ်ခန်းကြီးဆုံးပြီလို့သူနာပြုရာစုနာကသူမကိုလာပြောတယ်နေရင်ဘက်ကိုလှည့်ပြီးစာရကိုမှုကျွေးခဲ့တယ်အချိန်နည်းငယ်အတွင်းမှာသူနာပြုရာစုနာကနူးညံ့တဲ့လက်ကလေးနဲ့သူမရဲ့ပခုံးကိုဖောက်ဖောက်ကလေးကင်ပြီးပြင်းပောင်နာမှာထိုင်ပြီးစကားပြောကြရအောင်နော်လို့ခြင်နာစွာနဲ့ပြောလိုက်တယ်။ဆာရကိုအငိုရက်သွားချိန်မှာလက်ရောင်ထိန်ထိန်သာနေတဲ့ကောင်းငင်ကိုကြည့်ပြီးခန်းကြီးကကျယ်ရွေနဲ့အတူတူရှိနေပြီထင်လားလို့မေးလိုက်တယ်။မမပဲနေနေသူ့ပြောနေမှာကျင်းတည်ပါတယ်။ပင်မန်းပြီးယောဂါတွေခံစားနေရတဲ့သူ့ခန္ဓာကိုယ်ကိုစွန့်ပြီးသူ့ရဲ့ဝိညာဉ်ကလွတ်မြောက်သွားပါပြီလို့သူနာပြုကပြန်ဖြေလိုက်တယ်။လေပြင်းညံ့လှုပ်ခတ်နေတဲ့မေပယ်ပင်ပေါ်ကတည့်ရွက်လှုပ်တန်းတိုးတိုးတွေကိုဆာရကိုညင်ညင်လေးပဲနားထောင်နေလိုက်တယ်။နောက်တည်မဲ့သူကကျမပဲဟုတ်တယ်မဟုတ်လားလို့မေးလိုက်တယ်။မဟုတ်တာလို့သူနာပြုကခေါင်းခါပြီးဖြေလိုက်တယ်။သူမရောင်စုံစက်ကူတွေကိုဆာရကိုရဲ့အိယာပေါ်မှာဖြန့်လိုက်ပြီးလာညမအိတ်ခင်ဆရာမကိုဂျိုးစာငှက်ကလေးခောက်ပြပါလားတထောင်ပြည့်တဲ့အချိန်မှာသမီးဆာရကိုကအဖွားကြီးတောင်ဖြစ်နေလောက်ပြီဒီစကားကိုဆာရကိုရှုံ့ဖို့ကြိုးစားတယ်ဂျိုးစာငှက်ကလေးကိုတည်တည်ချာချာခောက်ပြီးသူမနေကောင်းလာစေဖို့ဆုတောင်းလိုက်တယ်463 464ရှားထောင်ဆုတောင်းမရက်မနာမိုးလှလန်ရွာတဲ့ဇွန်လရောက်ပြီနေ့တိုင်းနေ့တိုင်းမိခိုးရောင်ကောင်းငင်ဘော်ကကြလာတဲ့မိုးဆက်တွေဟာပြတင်းပေါင်မှန်တွေကိုလာရိုက်ခတ်တယ်။မိုးဆက်မိုးပေါက်လေးတွေစူးစီးပြီးမေပယ်ရွက်လေးတွေပေါ်ကနေတပေါက်ပေါက်စီးကြလာတယ်။မကြခင်မှာပဲအခန်းထဲမှာရှိတဲ့အရာရာတိုင်းကထိုင်ထိုင်မှန်မှန်ဖြစ်လာတယ်။အရကင်းတွေကအစာရေကိုးရင်ငွေတွေနဲ့ကဆေးဆေးဖြစ်နေတယ်။ဆာရကိုဖြူရော်ရော်နဲ့အားမရှိရောဘူး။မိဘတွေနဲ့အကိုကြီးမဆာဟီရိုတို့ကိုပဲဆေးရုံကတွေ့ခွင့်ပေးတော့တယ်။သူမရဲ့အတန်းကကိုကဲရှိရုပ်ကလေးကိုဆာရကိုပြောအောင်ပို့ပေးတယ်။ဆာရကိုကအရုပ်ကလေးရဲ့အပြုံးကိုရောအရုပ်ကလေးတွေဝတ်ထားတဲ့နှင်းစီအနီနီအစင်နဲ့ကီမိုနိုကိုရောနှစ်သက်တယ်။အရုပ်ကလေးကိုဆာရကိုရဲ့ဂရင်ဘေးကဇပွဲပေါ်မှာရွှေရောင်ဂျိုးစာငှက်ကလေးတွေနဲ့အတူတူတင်ထားတယ်။ဆာရကိုထမင်းကောင်းကောင်းမစားနိုင်တဲ့အတွက်မိမိကစိုးရိမ်နေ။တညက်နေမှာတော့လှလှလေးထုတ်ထားတဲ့ဖူရိုရှိကီထမင်းဘူးလေးကိုဆာရကိုအံ့ဩသွားအောင်မိမိကယူလာတယ်။ထမင်းဘူးထဲမှာဆာရကိုကြိုက်တဲ့အစားအစာတွေအကုန်ပါတယ်။ဂျပန်ကျက်ဥလေးကျက်စီထမင်းဇီးသီးစားရည်စိမ်နဲ့ပဲကိတ်မုတ်တွေပေါ့။ဆာရကိုကခေါင်းကိုမိပြီးစားကောင်းတောက်ဖွဲ့တွေကိုစားဖို့ကြိုးစားတယ်။ဒါပေမဲ့မစားနိုင်ဘူးသူမရဲ့ရောင်နေတဲ့တဖုံးတွေကနာလောနာကြောင့်မဝါနိုင်ဘူးနောက်ဆုံးတော့ဆာရကိုထမင်းဘူးကိုတွန်းထုတ်လိုက်တယ်မိမိရဲ့မျက်လုံးထဲမှာမျက်ရည်တွေဝဲနေတယ်တမီးကလိတ်လို့ဖြစ်နေပြီဆာရကိုဝမ်းနေစိတ်တူစွာနဲ့ညင်ညူလိုက်တယ်သူမရဲ့မိမိစိတ်မကောင်းဖြစ်အောင်လုပ်မိရဲ့အတွက်သူမကိုသူမစိတ်ဆိုးနေတယ်သူမရဲ့မိသားစုမှာငွေဘုံငွေရှင်တိတ်မရှိရဲ့အတွက်အခုလိုဈေးကြီးတဲ့အစားအစာကိုလွယ်လွယ်နဲ့ဝယ်မလာနိုင်ဘူးဆိုတာသူမသိတယ်။မြေဝန်အစုံကကြလာတဲ့မြေရည်တွေကိုမြင်မြန်တုတ်လိုက်တယ်။စိတ်မပူပါနဲ့တမီးရေမိမိကနှစ်သိပ်တဲ့လေတန်နဲ့ပြောတယ်။မိမိကဆာရကိုကိုပွေဖက်လိုက်ပြီးတမီးမကြခင်နေကောင်းတော့မှာပါ။မိုးကုန်ပြီးမြေပြင်တာလာတဲ့အချိန်မှာပေါ့လို့ပြောလိုက်တယ်။ဆာရကိုကမိမိကိုမိပြီးမိမိရဲ့ကြပြာဖက်ပြတဲ့အတန်ကိုနားထောင်နေလိုက်တယ်အကိုကြီးမာစာဟီရိုရောက်လာချိန်မှာတော့ဆာရကိုစိတ်မကောင်းတာတွေကြော့လာပြီးစိတ်ပူကြီးလာပါပြီသူမအကိုကထမင်းဘူးတွေကစားတောင်းတောက်ခွဲတွေကိုယူပြီးကျောင်းကတရင်တွေဖောက်တယ်ချတယ်
အရင်ပြန်မှာဟာငါမေ့တော့မလို့ညီမလေးအဲ့ကြီးကနင့်ကိုလက်ဆောင်ပေးလိုက်တယ်အကိုကြီးမာစာဟီရိုကပြောတယ်သူ့ရဲ့လွယ်ရည်သေးကတွန့်ချိန်နေတဲ့ငွေအောင်စာရွက်တစ်ရွက်ကိုထုတ်လိုက်ပြီးရော့ညီလေးအဲ့ကြီးကနင်နောက်ထပ်ကြိုးစားငှက်တကောင်လုပ်ဖို့တဲ့စာရကူကိုပေးရင်ပြောလိုက်တယ်စာရကူကငွေအောင်စာရွက်ကလေးကိုနမ်းကြည့်လိုက်ပြီးဟာတကြားလုံးနဲ့ရတယ်နဖရားတွေချောကလက်တကြားလုံးနဲ့ကြိုက်ကြမယ်လို့မျှော်လင့်ပါတယ်လို့ပြောလိုက်တယ်။တားမိ၃ယောက်စလုံးလွတ်လပ်စွာရှိမောလိုက်ကြတယ်။ဒါဟာစာရကိုစေးုံတက်ကလေးကပထမဆုံးချင်းရှိမောခြင်းပါပဲ။ဒါကောင်းသောတင်ကြီးတာပါပဲ။ရွှေရောင်ကျိုးသားရဲ့စမ်းကျဲတဲ့မော်ဆွမ်းအာနိသင်တွေစပြီးအလုပ်လုပ်နေပြီထင်ပါတယ်။သူမစာရွက်ကိုတည်တည်ချာချာဖြန့်လိုက်ပြီးကျိုးသားငှက်တကောင်လှုပ်လိုက်တယ်။947ဒါပေမဲ့နောက်တစ်ကောင်ထပ်လုပ်ဖို့အားမရှိတော့ဘူးစာရကိုအိယာပေါ်မှာလှဲလိုက်ပြီးမျက်လုံးတွေကိုပိတ်လိုက်တယ်မိမိခြေကိုဖောက်ပါနေလို့အခန်းပြင်ထွက်သွားရင်စာရကိုငငယ်ကအမြဲဆိုပြနေကြကြပြလေးကိုတိုးတိုးလေးရွှေ့လိုက်ပါတယ်နှစ်ပြီကကြိုးကြတို့ရေကျမရဲ့ကလေးငယ်လေးကိုအတောင်ပံများနဲ့လွှမ်းခြုံပါလေတော့နောက်ဆုံးနေ့ရက်များဇူလိုင်လကုန်ကနေ့နေ့တွေဟာနေတာပြီးနှွေးထွေးနေတယ်ဆရာကိုနေကောင်းလာတယ်လို့ထင်ရတယ်ငါကျိုးကြငှက်တထောင်ပြေဖို့တဝက်ပဲလူတော့တယ်ကောင်းတာတစ်ခုခုတော့မကြမီကျင်းတည်ဖြစ်တော့မယ်လို့ဆရာကိုကအကိုကြီးမာစာဟီရူကိုပြောလိုက်တယ်တကယ်ကိုဖြစ်လာတယ်သူမစားကျင်တောက်ကျင်စိတ်တွေပြန်ရှိလာပြီးဂရင်းပြန်တွေ့လာတယ်နာကျင်မှုတွေလည်းမရှိတော့ဘူးဒေါက်တာနုမတာကသူမရဲ့အခြေအနေတိုးတက်လာတာတွေ့ရတော့ဝမ်းသာပြီးစာရကိုကိုအိမ်ပြန်လို့ရပြီလို့ပြောတယ်အဲ့ဒီညကစာရကိုစိတ်လှုပ်ရှားပြီးအိမ်မပြောဘူးဒီလိုကံကောင်းခြင်းတွေထပ်ဖြစ်လာအောင်လို့စက်ခုကြိုးစားငှက်ကလေးတွေသူမဆက်ပြီးလှုပ်ဖြစ်တယ်621 622တနည်းလုံးမှာအကြီးကျယ်ခမ်းနားဆုံးဖြစ်တဲ့အိုဘွန်နေဒူးနှင်းမြက်ပိတ်ရမှာမိသားစုတွေနဲ့အတူတူအိမ်မာနေရတာကြော်ဖို့ကောင်းတယ်။အိုဘွန်နေဆိုတာကွယ်လွန်သွားတဲ့ဝိညာဉ်တွေသူတို့ချစ်တဲ့မိသားစုတွေစီကိုပြန်လာလေတဲ့ပွဲလန်းသဖြင့်တွေကျင်းပတဲ့နေ့ပါ။မိမိနဲ့ညီမလေးမိစုအဲကတအိမ်လုံးတောက်ပနေအောင်တန်ရှင်းရေးလုပ်ကြတယ်။ပန်းလက်လက်ဆက်ဆက်တွေကိုဧကန်းစပွဲပေါ်မှာအလှဆင်ထားကြတယ်။ဆရာကိုရဲ့ရွှေရောင်ကျိုးစာနဲ့ကိုကဲရှိရုပ်ကလေးတွေဟာလည်းစပွဲပေါ်မှာရှိနေတယ်။အားလည်းရက်တွေမှာမှရနိုင်တဲ့စားကျင်စပွဲစားတောက်ခွေရအနဲ့အနှွေနဲ့ပဝင်းကျင်လေးတို့ကတင်းပြတ်မှွေးကြိုင်နေတယ်။ပဲကိတ်မှုတ်တွေနဲ့ဆံမှုတ်လုံးပကံတွေကိုဝိညာဉ်တွေစားဖို့ကတ်ထားတာကိုတွေ့ရတယ်။အဲ့ဒီညကမမေမိရင်တခုအပြင်မှာချနေတာကိုဆရာကိုကြည့်နေတယ်။ဝိညာဉ်တွေလွယ်လွယ်ကူကူအိမ်ထဲဝင်လာလို့ရအောင်လမ်းပြပေးထားတာပေါ့အမောင်ထဲမှာလမ်းရှာလို့ရအောင်ပေါ့သူမတပြင်းညင်ညင်တတာလေးဝမ်းသာစွာချလိုက်တယ်အိမ်မှာဆက်နေရတော့လိမ့်မယ်လို့မျှော်လင့်နေတယ်နောက်ရက်အနေငယ်အတွင်းမှာစာရကိုရဲ့တငယ်ချင်းတွေဆွေမျိုးနှိဆက်တွေကစာရကိုရဲ့မိသားစုကိုလာတွေ့တယ်တပတ်အကြာမှာတော့စာရကိုဟာဖြူရော်ပြီးတင်ပန်းနွမ်းနယ်လာပြန်มาတော့တယ်။သူမဘာသာညင်ညင်ကလေးထိုင်ပြီးလာကူပေးတဲ့သူတွေကိုပဲကြည်နေနိုင်တော့တယ်။စာရကိုတယောက်တော့တော်တော်အိမ်ကြီးရနေပြီ။သူ့အဖွာအဘချန်ရဲ့ဝိညာဉ်ကတော့ဒီလိုမင်းကလေးဆန်ဆန်အိမ်ကြီးရှိရဲ့စာရကိုကိုတိတ်ဆိတ်มาပဲလို့ဖေဖေကပြောတယ်။ဘလို့ပြောလိုက်တာလဲရှင်ရဲ့။မိမိကငိုပြီးပြန်ပြောလိုက်တယ်။ကျမကတော့ခုံပေါက်ပြေးလွာစော့ကစားနေတဲ့တမီလေးဆရာကိုကိုပဲပြန်လူကျင်နေမိမိကမြေကြီးတွေကိုတုတ်ပြီးမီးပူချောင်းနဲ့ပြေးဝင်သွားတယ်ငါကတော့အလုံးကိုစိတ်မကောင်းဖြစ်အောင်လုပ်မိနေပြီလို့ဆရာကိုတွေးလိုက်တယ်သူမအရင်လိုခုံပေါက်ပြေးကစားတဲ့ဆရာကိုအဖြစ်ကိုပြန်ပြီးပြောင်းလဲလို့ရကြင်မိတယ်အဲ့ဒီလိုပြန်ပြောင်းလို့ရရင်မိမိဘလောက်ဝမ်းသာလိမ့်မလဲလေဖေဖေကစာရကိုရဲ့အတွေးတွေကိုတည်သွားသလိုရှိပြီးငေါက်ဆက်ဆက်ပြောလိုက်တယ်။တမီးရဲ့စိတ်မပူပါနဲ့။ညစောစောအိပ်ပြီးအနားယူလိုက်ရင်နေကောင်းသွားမှာပါ။ဒါပေမဲ့နောက်တစ်နေ့မှစာရကိုစေးုံပြန်တက်ရတယ်။
စေးယုံကတိတ်ဆိတ်ညင်သက်တဲ့အခန်းထဲပြန်ရောက်နေတာကိုကျင့်နေနေမိရာဒါပထမဆုံးချိန်ပါပဲဖဖေနဲ့မိမိကစေးယုံကရင်ဘေးမှာအကြကြီးထိုင်နေတယ်ဆာရကိုခဏခဏတတိမြင့်တယ်လို့လို့အိပ်ပျော်တယ်လို့လို့နဲ့ပြန်နိုးလာလိုက်အိပ်ပျော်သွားလိုက်ထူးထူးဆန်းဆန်းခံစားနေရတယ်တမီးသိရင်တမီးဆိုင်တဲ့ပဲကိတ်မုတ်တွေကိုတမီးရဲ့ဝိညာဉ်အတွက်ချပေးမှလားလို့ဆာရကိုအချင်းမှုတူနဲ့အိမ်မက်မက်နေတယ်လို့ပြောလိုက်တယ်မိမိပြန်ဖြေဖို့စွန့်အာနေခဲ့တယ်ဆာရကိုရဲ့လက်ကိုခတ်တင်တင်စုပ်ကိုင်ထားလိုက်တယ်မဟုတ်တာဖေဖေကပြုံပြီးပြောတယ်ဒီလိုဖြစ်ဖို့ကနောက်ထပ်နှစ်တွေအများကြီးလိုသေးတယ်။စိတ်မလျှော့နဲ့တမီးလေး။နောက်ထပ်ကြိုးစားငှက်လေးတွေရာကြော်ပဲလှုပ်ဖို့လိုတော့တာလေ။သူနာပြုရာစုနာကစာရကိုအိပ်ပျော်သွားအောင်ဆေးတိုက်တယ်။မျိုးလုံးအစုံမပိတ်ခင်အိပ်မပျော်သေးခင်မှာစာရကိုရွှေရောင်ကြိုးစားငှက်ကလေးကိုလှမ်းပြီးကင်မှုကြိုးစားလိုက်တယ်။ငါမကြခင်နေကောင်းတော့မှာလို့ကိုကဲရှိအယုတ်ကလေးကိုပြောလိုက်တယ်။ပြီးတော့တနေ့မှာလေဟုန်စီးပြီးအပြေးပြိုင်မှာအဲ့ဒီနေ့ကစပြီးဒေါက်တာနုမတာကစာရကိုကိုနေ့စဉ်တွေးသွင်းခြင်းဆေးထိုးခြင်းတွေကိုလုပ်ရတယ်။နားတယ်ဆိုတာဒေါက်တာသိပါတယ်ကလေးရဲ့။ဒါပေမဲ့တီးခံပေးပါနော်။ဆရာတို့အကောင်းဆုံးစူးစမ်းနေပါတယ်။စာရကိုခေါင်းညှိပြလိုက်တယ်။အချိန်ပြည့်နာကျင်မှုတွေဆေးထိုးခံရတာတွေကိုမညှို့ညင်ရှာပါဘူး။နေ့စဉ်နဲ့အမျှခန္ဓာကိုယ်ရဲကနာကျင်မှုတွေပုံမှုကြီးထွားလာတယ်။အဲ့ဒီနာကျင်မှုတွေကတော့တေရမှာကြောက်တဲ့နာကျင်မှုပဲ။တေမင်းကိုကြောက်တဲ့နာကျင်မှုကိုဝေဒနာတွေနဲ့အတူသူမခံစားနေရတယ်။ရွှေရောင်ကြိုးစားငှက်ကလေးနဲ့အတူနေ့စဉ်ပြန်ပြီးတိုက်ထုံနေပါတယ်။ရွှေရောင်ကြိုးစားငှက်ကလေးကစာရကိုကိုမျှော်လင့်ချက်တွေပေးနိုင်တယ်လေ။မမေစေးုံမှာအချိန်ကြာကြာပိုနေလာတယ်နေ့လေခင်းရောက်တိုင်းမမေရဲ့ဖလက်ဖလက်လိုမြည်တဲ့ဖနှက်တန်ကိုစာရကိုမျောနေတက်ပြီလူနာလာကြည့်တဲ့သူတိုင်းပိုးတက်ထားတဲ့အဝါရောင်ဖနှက်ကိုအခန်းထဲမဝင်ခင်စီးရပါတယ်မမေရဲ့စေးုံဖနှက်နဲ့လမ်းလျှောက်တန်ကတခြားသူတွေနဲ့မတူတော့စာရကိုမှတ်မိနေတယ်မမေရဲ့စိုးရိမ်မှုတွေလွှမ်းမိုးနေတဲ့မျက်နှာကိုမြင်ရတော့ဆာရကိုရဲ့နှလုံးသားဟာနာကျင်ဝမ်းနည်းမိရဲ့ဆာရကိုရဲ့မိသားစုကနောက်ဆုံးအချိန်လာတွေ့ချိန်မှာဆေးရုံအပြင်မေပယ်ပင်ပေါ်ကအရွက်တွေရွှေရောင်တန်းနေကြပါပြီမောင်လေးအေဂျီကဖဲချိုးအနီရောင်နဲ့ခြိထားတဲ့ရွှေရောင်ဘူးလှလှကြီးတစ်ခုကိုဆာရကိုကိုပေးတယ်သူမဖြည်းဖြည်းချင်းဖြွင့်ကြည့်လိုက်တယ်အထဲမှာမမေအမဲဝယ်ပေးချင်နေတဲ့ချယ်ရီပန်းအစင်ဖဲကီမိုနိုလှလာလေးပေါ့ဆာရကိုမျက်ရည်တွေဝဲလာပြီးအမြင်အာရုံတွေဝေဝါးနေခဲ့တယ်ဘာလို့ဝယ်ခဲ့တာလဲဖဲကီမိုနိုကတိတ်ဆေးကြီးတာလေတမီးဝတ်နိုင်မှာမဟုတ်တာလို့ကီမိုနိုလှလာလေးကိုကင်ပြီးဆာရကိုကမေးလိုက်တယ်ဆာရကိုလေးရဲ့တမီးမမေတညာလုံးမအိပ်ပဲတမီးအတွက်ကီမိုနိုကိုချုပ်နေခဲ့တာသမီးမမေစိတ်ချမ်းသာအောင်ဝတ်ပြလိုက်ပါကွယ်လို့ဖေဖေကညင်သာစွာပြောလိုက်တယ်။ဆာရကိုစူးစမ်းပြီးအိပ်ရာထဲကနေထလိုက်တယ်။မမေကသူ့မကိုကီမိုနိုလှလှလေးဝတ်ပေးပြီးတော့အရှိတ်ဘက်မှာအထုံးလှလှလေးတစ်ခုခောက်ပေးလိုက်တယ်။သူ့မရဲ့ရောင်နေတဲ့ခြေထောက်တွေကိုကီမိုနိုကဖုံးနေတဲ့အတွက်သူ့မကျဉ်းနေနေမိပါတယ်။ထော့နေထော့နေလျှောက်ရင်းပြတင်းပေါင်နာကထိုင်ကုန်မှာသူ့မထိုင်လိုက်တယ်။ကီမိုနိုဝတ်ထားတဲ့မင်းသမီးလေးတစ်ပါးနဲ့တူတယ်လို့အားလုံးကပြောကြတယ်။အဲ့ဒီအချိန်မှာဒေါက်တာနုမတာရဲ့ခွင့်ပြုချက်နဲ့ချစ်တငယ်ချင်းချစ်စုကိုရုံငယ်ထဲကိုဝင်လာပြီးဆာရကိုကိုအံ့ဩစွာညှီချီနေလိုက်တယ်။နင်ကီမိုနိုဝတ်ထားတာကကျောင်းဝတ်စုံဝတ်ထားတာထက်ပိုကြီးလို့ကောင်းတယ်လို့ချစ်စုကိုကပြောတယ်။အားလုံးလွတ်လပ်စွာရင်မောလိုက်ကြတယ်။အဲ့ဒါဆိုငါနေပြင်ကောင်းလာရင်ဒီကီမိုနိုကိုကြောင်းလာတဲ့နေ့တိုင်းဝတ်လာခဲ့မယ်လို့ဆာရကိုကပြောလိုက်တယ်။ညီမလေးမိစုအဲနဲ့မောင်လေးအေဂျီကတူတူလေးရီမောလိုက်ကြတယ်။အဲ့ဒီခဏတာအချိန်လေးဟာသူတို့အိမ်မှာအတူတူနေခဲ့ရတော့ကပျော်စရာအချိန်လေးတွေလိုပါပဲ။သူတို့မောင်နှမတွေအတူတူကစားကြတယ်။သူမအကြိုက်ဆုံးတခြင်းတွေအတူတူဆိုကြတယ်။သူမခံစားနေရတဲ့ဝေဒနာတွေကိုမဖော်ပြပဲထိုင်ကုန်ပေါ်ထိုင်ပြီးညင်သာစွာနားထောင်နေလိုက်တယ်။
နတ်တင်ရကျိုးနှက်ပါတယ်လေမိဘတွေပြန်သွားချိန်မှာအားလုံးကပျော့ပျော့ရွှင်ရွှင်ပါပဲသူမအိယာမဝင်ခင်မှာဒိုးစာငှက်ကလေးတစ်ကောင်ကိုချိုးခေါက်လိုက်တယ်644ဒီဒိုးစာငှက်ကလေးဟာသူမနောက်ဆုံးခေါက်နိုင်ခဲ့တဲ့ဒိုးစာငှက်ကလေးပါပဲလေဟုံနဲ့အပြိုင်ဆာရကိုအားနဲ့လာလာနဲ့အမျှတေမင်းအကြောင်းကိုတွေးမိရဲ့တေးပြီးရဲ့နောက်မှာနှစ်ပြီကတောင်ကုန်းလှလှလေးတွေပေါ်မှာနေရမှာလားတေးရင်နာကျင်မှာလားဒါမှမဟုတ်အိပ်ပျော်သွားသလိုခံစားရမှာလားဒါတွေအားလုံးမေ့ထားလို့ရရင်တိတ်ကောင်းမှာပဲလို့ဆာရကိုတွေးမိတယ်ဒါပေမဲ့မိုးရွာနေတာကိုရပ်ဖို့စူးစမ်းနေရတယ်လို့ပါပဲတခုခုအကြောင်းတွေးလိုက်မိတိုင်းတေးမင်းရဲ့အကြောင်းကအတွေ့တွေဝင်ဝင်လာတာပါပဲအော်တိုဘာလအလေလောက်မှာဆာရကိုနေမဲညာမဲမသိအောင်အိယာတဲ့မင်မျောနေတယ်။တခါသူမနိုးလာတော့ငိုနေတဲ့မိမိကိုတွေ့တယ်။ငိုပါနဲ့နော်လို့ဆာရကိုကတောင်းမန်တယ်။ဒီထက်ပိုပြီးမိမိကိုပြောချင်တယ်။ဒါပေမဲ့ပါဇက်နဲ့ရှာကကောင်းကောင်းလှုပ်လို့မရတော့ဘူး။သူမပါပြင်ပေါ်ကိုမျက်ရည်လေးတစ်စက်ကျလာတယ်။ဆာရကိုနေမကောင်းဖြစ်တာကြောင့်မိမိစိတ်ပင်ပန်းဆင်းရဲရတယ်။ဆာရကိုတက်နိုင်တာကတော့စက္ခုဇိုးကြငှက်ကလေးတွေလှုပ်ပြီးအံ့ဩဖွယ်ရာတွေဖြစ်လာဖို့မျှော်လင့်ုံမှာပဲသူမစာရွက်တရွက်ယူပြီးဇိုးကြငှက်ကလေးတစ်ခုခောက်ဖို့ကြိုးစားတယ်ဒါပေမဲ့သူမရဲ့လက်တွေတုံ့ပြန်နေတဲ့အတွက်ဇိုးကြငှက်ကလေးမခောက်နိုင်တော့ပါဘူးအော်ဇိုးကြငှက်ကလေးတွေတောင်ငါမခောက်နိုင်တော့ပါလားလို့ညှိတွားလိုက်တယ်ငါတကယ်ကိုလိတ်ဖြစ်နေပြီမြင်မြန်လှုပ်မြင်မြန်လှုပ်ရှိသမျှအင်အားတွေအကုန်လုံးတုံးပြီးဂျိုးကြငှက်ကလေးလှုပ်ဖို့ကြိုးစားရင်အားပြော့အိမ်မောကြာသွားပါတော့တယ်ဒေါက်တာနုမတာကအခန်းထဲဝင်လာပြီးသူမရဲ့နှစ်ဖူးကိုဖော့ဖော့အုပ်ကအပူချိန်တိုင်းနေဒေါက်တာနုမတာကသူမရဲ့လှုပ်လက်စဂျိုးကြငှက်ကလေးကိုယူလိုက်ပြီးအခုခဏအနားယူလိုက်ပါကလေးရဲ့မနေ့ဖန်မှာဆက်လုပ်ကြတာပေါ့လို့ပြောလိုက်တယ်ဆာရကိုခေါင်းဖွားဖွားညှိလိုက်တယ်မနှက်ဖန်မနှက်ဖန်ရောက်ဖို့ကအကြကြီးလိုသေးတာပဲနောက်တစ်ခါဆာရကိုနိုးလာချိန်မှာသူမရဲ့မိသားစုကအနားမှာရှိနေတယ်သူတို့ကိုပြုံးပြလိုက်တယ်နှွေးထွေးတဲ့မိသားစုထဲမှာသူမကမိသားစုဝင်တယောက်အမြဲတမ်းဖြစ်နေတယ်ဆိုတာကိုသူမယုံကြည်တယ်ဘယ်ရာကမှသူမရဲ့မိသားစုကိုပြောင်းလဲနိုင်မှာမဟုတ်ဘူးဆာရကိုရဲ့မျက်ဝန်းထဲမှာအလင်းနဲ့တွေပြေးနေတယ်။သူမရဲ့တေးတွယ်တုံရီနေတဲ့လက်ကလေးတွေနဲ့ချွေရောင်ဂျိုးစာငှက်ကလေးကိုလှမ်းကင်မှုစူးစမ်းလိုက်တယ်။သူမရဲ့ဝိညာဉ်ကခန္ဓာကိုယ်ထဲကနေထွက်ခွာဖို့စူးစမ်းနေတယ်။ချွေရောင်ဂျိုးစာငှက်ကလေးကသူမကိုအာအင်ရှိစေတယ်။ဂျိုးစာငှက်တွေချိတ်ထားတဲ့မျက်နှာချက်ကိုသူမငေးကြည့်နေမိရဲ့။အဲ့ဒီလိုကြည့်နေစဲမှာပဲစောင်းဦးရဲ့လင်းညင်းဟာဂျိုးစာငှက်အုပ်ကိုရိမ့်ညွဲ့လှုပ်ရှားသွားစေတယ်။အလင်းနဲ့တခုငှက်အုပ်ကြားထဲဖြတ်တန်းသွားတယ်။ဂျိုးစာငှက်အုပ်တခုလုံးအသက်ဝင်လာပြီးပြတင်းမုတ်ကနေပြင်းတန်းသွားတယ်လို့သူမမြင်နေရတယ်။ဘလောက်တောင်မှလွတ်လပ်လှပတဲ့ခံစားချက်ပါလားလို့သူမတွေးလိုက်တယ်။တပြင်းဖြည်းဖြည်းလေးချပြီးမျိုးလုံးစုံကိုမှိတ်လိုက်တယ်။ဆာရကိုမနှိုးထလာတော့ပါဘူးဆာရကိုဆဆကီဟာ1955ခုနှစ်အောက်တိုဘာလ25ရက်နေ့မှာကွယ်လွန်ခဲ့တယ်သူမရဲ့အတန်းဖော်တွေဟာဂျိုးစာငှက်ပေါင်း1000ပြည့်အောင်ကြံနေသေးတဲ့ဂျိုးစာငှက်ပေါင်း356ကောင်ကိုဆက်ပြီးချိုးခေါက်နေခဲ့ကြတယ်ဆာရကိုရဲ့ဆန္ဒအတိုင်းစက္ခုဂျိုးကြငှက်တစ်ထောင်ကိုဆာရကိုနဲ့အတူမီးတင်းညူခဲ့ကြတယ်။ဆာရကိုဟာတည်ဆုံသွားပြီမဲ့လေလူတွေရဲ့နှလုံးသားထဲမှာဆက်လက်ရှင်သန်နေစေပါပဲ။ဇာပနအပြီးမှာဆာရကိုရဲ့မှတ်စုစာအုပ်နဲ့စာများကိုစာအုပ်အုပ်အဖြစ်သူမရဲ့အတန်းဖော်များကထုတ်ဝေခဲ့ကြတယ်။စာအုပ်ရဲ့ခေါင်းစဉ်ကိုတော့ဆာရကိုစေးရုံတက်နေစဉ်ကလက်ဆောင်ရရှိခဲ့တဲ့ကိုကဲရှိအယုတ်လေးကိုတင်စားပြီးကိုကဲရှိလို့အမည်ပေးခဲ့ကြတယ်။စာအုပ်ကိုဂျပန်တနိုင်ငံလုံးသို့ဖြန့်ချိနိုင်ခဲ့တဲ့အတွက်မကြခင်မှာပဲဆာရကိုနဲ့စက္ခုဂျိုးကြငှက်တစ်ထောင်အကြောင်းကိုလူတိုင်းသိလာခဲ့တယ်။
ဆရာကိုရဲ့တငယ်ချင်းတွေကဆရာကိုနဲ့အမှုမြုံဘုံတန်တင်ပြီးတည်ဆုံသွားရတဲ့ကလေးငယ်များကိုကိုစားပြုတဲ့အထိတ်မှန်ရုပ်ထုတစ်ခုတိဆောက်ဖို့စိတ်ကူးရခဲ့ကြတယ်။တနိုင်ငယ်လုံးကကလေးငယ်တွေဒီအထိတ်မှန်ရုပ်ထုတိဆောက်ဖို့ဝိုင်းပြီးအလှငွေကောက်ခံခဲ့ကြတယ်။နောက်ဆုံးမှာတော့သူတို့ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ခွင့်ရခဲ့ကြတယ်။1958ခုနှစ်မှာဆာရာကိုရဲ့ရုပ်ထုဖွင့်ပွဲကိုဟီရိုရှိမာငင်းချင်းရေးပန်းဥယျာဉ်မှာလုပ်ခဲ့ကြတယ်။လက်သေးကြောက်သားနဲ့ထုလုပ်ထားပြီးလွမြောက်တဲ့နှစ်ပုံနန်းနန်းကိုကိုစားပြုတဲ့တောင်မြင့်မြင့်ရဲ့ထိတ်မှာရက်နေတာကတော့ဆာရာကိုပါပဲ။သူမရဲ့လက်ထဲမှာရွှေရောင်ကြိုးကြငှက်ကိုကင်နာပြီးလေဟုန်စည်းဖို့အသင့်ပြင်နေတဲ့ပုံပေါ့။ဆာရာကိုကိုဂုံပြူတဲ့အနေနဲ့ဂျိုးချာစကူငယ်ခောက်တဲ့ဝါသနာရှင်များအသင်းကိုဖွဲ့စည်းကြတယ်။အသင်းသားတွေကဩဂတ်စ်လ6ရက်နေ့မှာကြာရောက်တဲ့ငင်းချင်းရင်းနေရောက်တိုင်းစကူဂျိုးချာငှက်ပေါင်း1000ကိုပြုတ်လုပြီးဆာရာကိုရဲ့ရုပ်ထုအောက်မှာလာထားကြတယ်။ရုပ်ထုရဲ့အောက်နားမှာသူတို့တွေရဲ့ဆုတောင်းကိုကပီးထိုးထားကြတယ်။သူတို့တွေရဲ့ဆုတောင်းကတော့ဒါကျွန်ုပ်တို့ရဲ့ငိုကြွေးခြင်းဒါကျွန်ုပ်တို့ရဲ့ဆုတောင်းငင်းချင်းပါစေကပါမည်